ညာဘက်တွေမှာဆိုရင်လည်းကွေးတွေအရန်ကမှဥလုံးလို့ရောင်းတန်းဆိုပြီးတော့မှပြောင်းပြီးတော့ဖြစ်ပါတယ်ဆိုတော့ဒီလိုင်းမူတဲကိုဝင်သွားတဲ့သူတွေတိုင်းကတယောက်မှပြန်ပြီးတော့ထွက်မလာတော့ဘူးဒီလိုင်းမူကြီးကလည်းနောက်ပြီးတော့လူသားစားတဲ့ဒီပြည်ပေါ်မှာနေခဲ့တဲ့သူတွေကတကယ်ပဲအကုန်လုံးတည်သွားတာဒါမှမဟုတ်လက်ဆိုးတွေကိုကိုးကွယ်ပြီးတော့ဒီမကောင်းဆိုးဝါးတဲ့နေရာဖြစ်နေတာမျိုးအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ကျွန်တော်ရဲ့ audience တွေအနေနဲ့ဒန်နိုင်လို့လည်းမှတ်ယူလို့ရတယ်လို့တကယ်ဖြစ်ရမှန်လို့လည်းမှတ်ယူလို့ရပါဒါမှမဟုတ်တခြား entertainment တစ်ခုအနေနဲ့နားထောင်မယ်ဆိုရင်လည်းနားထောင်လို့ရပါဆိုတော့ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကဂျပန်နိုင်ငံရဲ့တရဲအချောက်ဆုံးသောနေရာတွေထဲကတစ်ခုဖြစ်တယ်လို့ကျွန်တော်တို့ဒီဘက်ခင်မှာတော့ suicide tunnel လို့ခေါ်တဲ့လိုင်ကူကြီးအကြောင်းပဲဖြစ်ပါတယ်ဆိုတော့ဒီလိုင်ကူလေးကိုဝင်သွားတဲ့သူတွေတိုင်းကတယောက်မှပြန်ပြီးတော့ထွက်မလာတော့ဘူးဒီလိုင်ကူကြီးကတော့ Inunaki Channel လို့ခေါ်ပါဒီလိုင်ကူထဲမှာဆူဆိုင်လောက်သူတွေများလာတဲ့အပြင်ကမှဒီကားမတော်တဆမှုတွေနှောက်လူတမ်းမှုတွေကြောင့်တေခင်းရတဲ့လူတွေကလည်းဒီလိုင်းကူထဲမှာမကျွတ်မလွတ်ဖဲနဲ့တော်တော်လေးကူမှများပါတယ်ဒါပေမဲ့ဒီတက်ပေါ်ပြီးစိတ်ဝင်စားဖို့ကောင်းတာကဒီလိုင်းကူကြီးရဲ့အရှိကမီတာ100လောက်ပဲရှိပါတယ်ဆိုတော့ဒီအတိုင်းအတာလောက်ပဲရှိတဲ့အခုလိုအနေအထားမျိုးမှာဆူဆိုင်လောက်မှုတွေဖြစ်တယ်နှောက်လူတမ်းမှုတွေဖြစ်တယ်တရဲတွေခြောက်တယ်နှောက်ပြီးတော့အခုလိုဖြစ်ရတွေနဲ့ပတ်သက်ပြီးတော့လည်းဘာသတင်းတစ်ခုမှမရှိဘူးဆိုတဲ့အခုလိုဖြစ်ပျက်ကြီးကပုံပြီးတော့မှထူးဆန်းနေပါသေးတယ်နှောက်ပြီးတော့သူ့ရဲ့ဘီနားမှာစောက်ထားတဲ့ဒီရေကာတာကြီးကအခုလိုအဖြစ်ပြက်တွေကိုဖုံးကွယ်ဖို့အတွက်ထောက်ထားတာလို့ဒေတာကန်တွေကဆိုရပါသေးတယ်ဒါပေမဲ့ဒီလိုဖြစ်ရမျိုးတွေရှိခဲ့တယ်ဆိုပေမဲ့ဒီသက်ဆိုင်ရာတွေကနေဒီလိုင်ကူကြီးကိုလုံးဝတရားဝင်ပိတ်ချလိုက်ပါတယ်ဆိုတဲ့လုံရက်တစ်ခုကလွှဲရင်တခြားဘာမှတိတိကျကျထုတ်ပြန်တာမျိုးတွေလည်းမရှိခဲ့ပါဘူး။တရေဆာနာတွေနဲ့ပတ်သက်လို့လည်းဘာကူမှလည်းရှာမတွေ့ခဲ့ပါဘူး။အမှန်တကယ်တမ်းကတော့ဒီအဖြစ်ပြက်တွေကဒီလိုင်ကူကြီးကနေစခဲ့တာမဟုတ်ပါဘူး။ဒီလိုင်ကူကြီးတဲကနေဝင်သွားရင်တိတ်မကြခင်ရှေ့မှာအထဲကိုဝင်လို့မရဘူးဆိုတဲ့တန်ကျိုးခတ်ထားတဲ့ဂိတ်တစ်ခုရှိပါတယ်။အခုဆိုရင်တော့အဲဒီကိုဘယ်သူကမှဝင်လို့မရအောင်လုံးဝကူမှတရားဝင်ပိတ်ထားတာအဲဒီကောင်နေဟာတစင်ဆက်ပြီးတော့သွားမယ်ဆိုရင်တော့လမ်းကဘလိုပုံစံမျိုးလဲဆိုရင်တော့ဒီသွားရင်းနဲ့လမ်းကတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကျင်းသွားပြီးတော့နောက်ဆုံးမှာတော့ရွာလေးတရွာစီကိုရောက်သွားမှာပါဒါပေမဲ့အဲဒီရွာကိုမရောက်ခင်ကိုယ့်ရဲ့အသည့်တွေကိုဖုန်းခေါ်လို့ရမယ့်နေရာတခုရှိပါတယ်အဲဒီကနေဖုန်းခေါ်မယ်ဆိုရင်တော့အဲ့ဒီရွာရဲ့နာမည်ကအင်နူနာကီရွာလို့ခေါ်ပါတယ်။ညာဘက်တွေမှာဆိုရင်လည်းကိုယ်တွေအရန်ကမှဥလုံးလို့ရောင်းတန်းဆိုပြီးတော့မှပြောင်းပြီးတော့ခေါ်ကြပါတယ်။အဲ့ဒီပတ်ဝန်းကျင်မှာဆိုရင်လည်းဒီခွေးပုံစံမျိုးထုလုပ်ထားတဲ့ကြောက်တုံးတွေလည်းအများကြီးကမှရှိပါတယ်။ဒါပေမဲ့ဒီလိုင်ကူကြီးရဲ့နောက်မှာအခုလိုမျိုးရွာတရွာရှိတယ်ဆိုတာကိုတော့ဘယ်သူမှမသိခဲ့ကြဘူး။1999ခုနှစ်နောက်ပိုင်းကျမှသာအင်တာနက်ပေါ်မှာပေါ်ပေါက်လာခဲ့တဲ့ဓာတ်ပုံတွေတောင်းတာလူတော်များများကသိခဲ့ရတာ။တော်တော်များများသိခဲ့တယ်ဆိုပေမဲ့လည်းအခုလိုအဖြစ်ပြက်တွေနဲ့ပတ်သက်ပြီးတော့တိတိကျကျမျိုးတော့မရှိသေးပါဘူး။အမှန်တကယ်တမ်းတော့ဒီရွာက1999ခုနှစ်မှာဖြစ်တည်လာခဲ့တာမျိုးတော့မဟုတ်ဘူးဗျ။ဒီအဲဒိုခေတ်1692ခုနှစ်ကနေ1889ခုနှစ်ထိအဲဒီရွာကရှိနေခဲ့တာ။ Google Map မှာသွားပြီးတော့ကြည့်မယ်ဆိုရင်တော့သူ့ရဲ့နာမည်လောက်ကိုပဲသိရပြီးတော့ဒီရွာကဘယ်နေရာမှာရှိပါတယ်ဆိုတဲ့တိနေရာကိုတိတိကျကျဖော်ပြထားတာမျိုးလည်းမရှိပါဘူး။1889ခုနှစ်နောက်ပိုင်းကနေစလို့ဒီနေ့အချိန်ထိအဲဒီရွာမှာနေတဲ့သူတွေကဘယ်ကိုရောက်နေပြီလဲဆိုတာကိုမသိကြသလိုအခုချိန်ဆိုရင်လည်းအဲဒီရွာကတော်တော်လေးကိုမှကြောက်ဖို့ကောင်းတယ်ဆိုတဲ့အတန်တွေကလည်းကြားနေရပါတယ်ဆိုတဲ့ကောလာဟာလတွေလည်းအများကြီးကမှရှိနေပါသေးတယ်။1891ခုနှစ်လောက်ကနေစလို့1889ခုနှစ်ရောက်တဲ့အထိနှစ်ပေါင်း200နီးပါးလောက်တည်ရှိလာတဲ့အဲဒီရွာကိုဂျပန်အစိုးရကလုံးဝအုပ်ချုပ်လို့မရခဲ့ပါဘူး။အုပ်ချုပ်လို့မရခဲ့ဘူးဆိုတာထက်ကူမှပဲဒီမအုပ်ချုပ်တော့ပဲနဲ့အဲဒီရွာကိုလုံးဝကိုမှချိတ်ပိတ်လိုက်တဲ့ပုံစံမျိုးပါ။အဲဒီတော့ကလည်းဒီရွာသားတွေကိုယ်တိုင်ကလည်းသူတို့ကဂျပန်နိုင်ငံရဲ့ area ထဲမှာရှိတယ်ဆိုတာမှန်ပေမဲ့ဒီရွာကိုဂျပန်အစိုးရရဲ့ဥပဒေမတက်ရောက်ဘူးဆိုပြီးတော့လည်းဆိုင်းဘုတ်တွေဆွဲထားပါသေးတယ်။ကျွန်တော်လေ့လာသလောက်ရဆိုရင်တော့ဟိုးအရင်တော့ကဆိုရင်တော့ဒီရွာကစုစုပေါင်းရွာ12ရွာရှိပါတယ်။နောက်ပိုင်းကျမှပဲတရွာနဲ့တရွာပေါင်းစည်းပြီးတော့ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသလူမျိုးနဲ့နေထိုင်လာခဲ့ကြတာ။အဲ့တော့ဒီရွာမှာရှိတဲ့လူတွေကဘယ်လိုမျိုးလုပ်ကိုင်တွေကိုလုပ်ကြတယ်လဲဆိုတော့ကျွေးရည်လုပ်ငန်းတွေလုပ်တယ်၊ကြောင်မီးသွေးလုပ်ငန်းတွေလုပ်တယ်။ဒီလိုနဲ့ပဲကြောင်မီးသွေးလုပ်ငန်းလုပ်ရင်းနဲ့စီးပွားရေးတွေအရန်ကိုအဆင်ပြေလာပြီးတဲ့နောက်ပိုင်းမှာတော့ဒီမျိုးပြပုံစံဘက်ကိုတဖြည်းဖြည်းနဲ့ရောက်လာခဲ့တယ်။ဒီဖွံ့ဖြိုးလာတာနဲ့အမျှလူရန်ကားတွေအရန်ကိုမှပေါ်လာတယ်၊ဒူးစရိုက်သမားတွေအရန်ကိုမှများလာတယ်။နောက်ပြီးတော့သူတို့ရဲ့ကိုးကွယ်မှုအရာစေတံကိုကိုးကွယ်တဲ့သူတွေကတော်တော်လေးကမှရှိခဲ့တယ်။ဒီနတ်ဆိုးကိုးကွယ်မှုတွေမှာရစ်ပူစောတာမျိုးတွေအပြင်ကမှဒီမှော်အောင်လန်းအတတ်ပညာတွေကလည်းတဖြည်းဖြည်းနဲ့ကမှများလာခဲ့တယ်။နောက်ပြီးတော့လူသားစားတယ်ဒီလူသားစားတဲ့အလျောက်ပဲညံရီတွေကလည်းတဖြည်းဖြည်းနဲ့နှိမ့်ကြလာတယ်အကျဉ်းစရိုက်တွေယူရင်းလာခဲ့တယ်နောက်ပြီးတော့ယောဂတွေလည်းကူးစက်ခံထားရတယ်ဆိုတဲ့က
ကလာလာစကလုံးလေအများကြီးပါဒီလိုနဲ့ပဲနောက်ဆုံးမှာတော့သူတို့အချင်းချင်းရဲ့တက်ဖြတ်မှုတွေဖြစ်လာခဲ့တယ်ဂျီပူဇော်ဘူးအတွက်ဆိုပြီးတော့လူအသက်30လောက်ကိုလည်းစတေးခဲ့ရတယ်ဆိုတော့တန်နာကြီးဆန်းဆန်းတို့လည်းရှိနေပါသေးတယ်နောက်ပြီးတော့ဒီဘေးနားကဆေကိုစောက်တုံးကလည်းလူတော်တော်များများတေးခဲ့ရပါသေးတယ်စတေးကြလည်းဖြစ်ကောင်းဖြစ်နိုင်ပါတချို့တွေကြတော့လည်းကျန်တဲ့သူတွေကတခြားနေရာကိုပြောင်းသွားက
ောင်းရှင်ကိုလောက်တာဆိုပြီးတော့လည်းအမျိုးမျိုးပြောကြပါသေးတယ်။အဲ့တော့ဒီရွာမှာနေခဲ့တဲ့သူတွေကတကယ်ပဲအကုန်လုံးပြီးသွားတာ။ဒါမှမဟုတ်နတ်ဆိုးတွေကိုကိုးကွယ်ပြီးတော့ဒီမကောင်းအဆိုးဝါးတွေများဖြစ်နေတာမျိုးလား။ဒါမှမဟုတ်အတူသားတွေပဲစားပြီးတော့လူရိုင်းဆန်ဆန်တွေဖြစ်နေပြီ။ဒါကတော့တော်တော်လေးကမှစိတ်ဝင်စားဖို့ကောင်းပါလား။ဆိုတော့အခုကျွန်တော်ပြောနေတဲ့အတိုင်းပဲဘာတတ်သိမှမရှိဘဲနဲ့ပြောနေရတဲ့အခါမှာတော့ဒီအကြောင်းအရာတွေအကုန်လုံးကကြားနေရတဲ့သူတွေအဖို့မှာမျိုးပြတန်နိုင်တပုတ်တာတာပဲရှိပါတယ်။ဆိုတော့အခုကျွန်တော်ပြောနေတဲ့အတိုင်းပဲအဲ့ဒီဒေသခံတွေကပါဒါကိုတန်နိုင်ပုံမြင်တပုတ်လို့ပဲမှတ်ယူထားကြပါတယ်။ဘယ်သူကမှလည်းအယုံကြည်မရှိကြပါဘူး။ဒါပေမဲ့1989လောက်မှာတော့အဲ့ဒီပြာကိုသမီးသား2ယောက်ကားတစ်စီးနဲ့အတူတူရောက်လာခဲ့တယ်။ကားကိုခဏရပ်ပြီးတော့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းလမ်းလျှောက်ရင်းနဲ့မှအဲ့ဒီရွာထဲကိုရောက်လာခဲ့ကြတယ်။ဒါပေမဲ့အဲ့ဒီရွာထဲမှာရှိတဲ့အိမ်တိုင်ကိုဝင်လိုက်တဲ့အခါမှာတော့အလောင်းတွေကလုံးဝကူမှပြင်းထန်နေပြီးတော့အဲ့ဒီမှာပဲသူတို့2ယောက်လုံးကပျောက်သွားခဲ့တယ်။ကားလေးပဲကျန်ခဲ့ပါနောက်ပြီးတော့ဒီ1988ခုနှစ်ဒီဇင်ဘာလ9ရက်မှာအဖိုးတယောက်ကအဲ့ဒီရွာကိုပြန်ဖို့အတွက်ဒီလှိုင်ကူဘေးနားကနေရာတစ်ခုမှာကားဆောင်နေခဲ့ပါ။အဲ့ဒီအချိန်မှာဒီအမည်မသိတဲ့လူတစုကရောက်လာပြီးတော့အဖိုးကိုဒီရေကန်ထဲကိုပြစ်ချဖို့လုပ်ခဲ့ပါ။ဒါပေမဲ့ရေကန်ထဲကိုပြစ်ချရင်ပြန်ပေါ်လာမှာဆိုလို့ဆိုပြီးတော့ဒီဓာတ်ဆီလောင်မီးရှို့ပြီးတော့လေနောက်တနေ့နေ့လယ်ပိုင်းမှာတော့သူ့ရဲ့အလောင်းကိုလည်းသက်ဆိုင်ရာတွေကရခဲ့တယ်။တရားခံကိုလည်းမိသွားပြီးတော့1997မတ်လ10ရက်နေ့မှာတော့ကိုကိုကတရားရုံးမှာထောင်ဒဏ်တသက်တကြုံချမှတ်ခဲ့ပါ။ထောင်ဒဏ်တသက်တကြုံချမှတ်လိုက်တယ်ဆိုပေမဲ့လည်းဒီအသက်ခံလိုက်ရတဲ့အဖိုးကဘယ်သူလဲဆိုတာရယ်။နောက်ပြီးတော့တရားခံကဘယ်သူလဲဆိုတာကိုတော့တိတိကျကျထုတ်ပြန်တာမျိုးလည်းမရှိပါဘူး။နောက်ပြီးတော့အဲ့ဒီအချိန်ထိလည်းဘယ်သူကမှလည်းတိတ်ပြီးတော့အယုံကြည်မရှိသေးပါဘူး။ဒါပေမဲ့အဲ့ဒီအချိန်မှာတော့အဲ့ဒီရွာကတော်တော်လေးကိုမှနာမည်ကြီးနေပါ။ဒါပေမဲ့1999ခုနှစ်နိုဝင်ဘာလ2ရက်ဒီမှာအမိမတိတဲ့လူတယောက်ကနေပြီးတော့ဒီရွာမှာအလောင်းတွေကပုံထက်နေတာပဲဆိုပြီးတော့ channel line တစ်လိုင်းကိုစာပို့ခဲ့တယ်။ဒါပေမဲ့မယုံလို့တကယ်တမ်းသွားကြည့်လိုက်တဲ့အခါမှာတော့ဒီအဖြစ်အပျက်ကြီးတစ်ခုလုံးကအမှန်တကယ်ဖြစ်နေခဲ့တာ။တဆိုင်ရာအာနာပိုင်တွေကိုအကြောင်းကြားတဲ့အခါမှာလည်းသွားပြီးတော့လေးလာကြည့်တဲ့အခါမှာတော့အဲဒီရွာကညညဆိုရင်အော်တန်ပေါင်းစုံတွေကိုကြားနေရပြီးတော့ဒီရှေ့မှာတည်ခဲ့တဲ့လူတက်မှုတွေဖြစ်စင်နေကြလဲအကုန်လုံးကအမှန်တွေဖြစ်နေခဲ့ပါ။နောက်ဆုံးမှာတော့တဆိုင်ရာတွေကဒီလှိုင်ကောင်းဝါကိုလုံးဝကိုမှတရားဝင်ပိတ်ချလိုက်ရပါတယ်။အဲ့တော့မေးစရာတွေရှိတာကဒီအဖြစ်ပြက်နဲ့ပတ်သက်ပြီးစူးစိုက်လုပ်ဖို့ဒီလိုင်ဦးတွေကိုဝင်သွားခဲ့တဲ့သူတွေကတကယ်ပဲသူတို့သဘောနဲ့သူတို့စူးစိုက်လုပ်တာရောဖြေရောဖြစ်နိုင်ပါ့မလဲ။နောက်ပြီးတော့အဲ့ရွာမှာနေခဲ့တဲ့သူတွေကရောအကုန်လုံးပေသွားခဲ့တယ်ဆိုတာကရောဖြစ်နိုင်ရည်ရှိရတယ်။ဒါမှမဟုတ်ရှေ့မှာကျွန်တော်ပြောခဲ့သလိုပဲနတ်ဆိုးတွေကိုရစ်ပူဇော်ပြီးတော့သူတို့တွေကိုယ်တိုင်ကရောမကောင်းဆိုးဝါးနတ်ဆိုးတွေဖြစ်နေတာများလား။ဒါမှမဟုတ်တတုသားကိုစားပြီးတော့လူရိုင်းဆန်ဆန်တွေဖြစ်နေကြပြီလားဆိုတာကတော့ဒါတော်တော်လေးမေးခွန်းထုတ်ဖို့ကောင်းတဲ့အချက်တစ်ခုပါ။ဒါပေမဲ့ဒီအဖြစ်ပြက်တွေကလွန်ခဲ့တဲ့2300လောက်ကဖြစ်ခဲ့တာဆိုပေမဲ့2020လောက်မှာစပြီးတော့မှရေပန်းစားလာတာ။ကြံတဲ့အချိန်လုံးမှာလုံးဝကိုမှအမောင်ဖုံးပြီးတင်ရုံနေခဲ့တယ်။နောက်ပြီးတော့ဒီအကြောင်းအရာတွေကိုသက်ဆိုင်ရာတွေကတိတိကျကျထုတ်ပြန်မှုဆိုတာကလည်း2200ကျော် 300 နီးပါးတောင်ကြာခဲ့တဲ့အပြင်ကမှဒီဘာကဂျပန်နိုင်ငံရဲ့ဥပဒေအောက်မှာရှိနေခဲ့တာမျိုးလည်းမဟုတ်သလိုသူတို့ကိုယ်တိုင်တောင်မှလည်းအုပ်ချုပ်လို့ရတာမျိုးမဟုတ်ဘူးဆိုတော့ဒီအဖြစ်ပြက်နဲ့ပတ်သက်ပြီးတော့သက်ဆိုင်ရာတွေကဒီလှိုင်ကောင်းကိုတရားဝင်ပိတ်လိုက်ပါပြီဆိုတဲ့လုံရက်ကလွှဲရင်ဘာမှတိတိကျကျထုတ်ပြန်တာမျိုးလည်းမရှိခဲ့ဘူး။ဒါကြောင့်မို့လဲလူတော်တော်များများကလည်းဒဏ်နာရီလောက်ပဲမှတ်ယူထားပြီးတော့ဘယ်သူကမှလည်းမကြောက်ကြဘူး။ဒါပေမဲ့ဒီအဖြစ်ပြက်ကိုပုံဖော်ပြီးတော့2019ခုနှစ်မှာ Holland Fail ဆိုတဲ့ဇာကားတကားထွက်ထားပါတယ်။ဒါပေမဲ့ဒီဇာကားကလည်းတိတိကျကျပုံဖော်ပြီးတော့ရိုက်ကူးဖို့ဆိုတာကတော့ပေကြတဲ့အချက်လက်တွေမရှိတဲ့အခါမှာတော့ပုံဖော်ရုံလောက်ပဲရိုက်ထားပါတယ်။အဲ့တော့ဒီဇာကားကပဲအဲ့ဒီနေရာကိုလူတွေကိုမသွားကျင်လောက်အောင်ရက်တန့်သွားလောက်တဲ့ဇာကားတကားလို့လည်းပြောလို့ရတယ်။ဆိုတော့ကြည့်ချင်တဲ့ရှင်တော့ကျွန်တော်ဒီဗီဒီယိုအောက်ရဲ့ description link မှာထည့်ထားပေးပါမယ်။ဆိုတော့အားလုံးပဲတက်တာပါ။